တဲမှုတွေကွာဆိုအဲ့လိုပြောတာ။ဟဲ့အောင်မင်းတို့တနက်တည်းယူပြီးလက်သွားလိမ့်မယ်။ဟွာဘူးတို့ပထမဆုံးစစ်စင်ဝင်တော့ဘဲခွင်။ပထမဆုံးစစ်စင်ရေးကဟောပေါ့ဒီကြောက်ကြီး။ဟုတ်။ကြောက်ကြီးကနေကိုတို့ကဘယ်ထိသွားရလဲဆိုတော့ဟွာထိဘူနေတယ်။ဟုတ်။ဘုံနေတဲ့ဆိုတော့ကိုလိုလွယ်မှုဘလော့ဟုတ်လွယ်မှုဘလော့ပြီးရင်ရှေ့ဆက်တက်သွားရင်ထီချီခီဟုတ်ထီချီခီပြီးသွားရင်ဟိုဟာခုမှုတဲ့ခုမှုတဲ့ပြီးသွားရင်ဘုံနေတဲ့ဘုံနေတဲ့အထီပေါ့နောက်ဆုံးအဲ့ဒီအထီပေါ့အဲ့ဒီပဲတစ်နှစ်ထဲမှာနှစ်နေရာဝင်ခဲ့ရတယ်ကြီးနေရာဝင်ရအဲ့ဒီကနေတခါအဲ့ဒါဒုတိယခေါက်ပေါ့နော်ဟိုတလားပြန်လာပြီးဒုတိယခေါက်ပထမခေါက်ကဒီဟိုဟာမှာဗာလေဘူဇာကီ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 ပဲဘောเนาะကျွန်တော်စပြီးတော့ကျောင်းဆင်းတဲ့အချိန်ပေါ့เนาะကျောင်းဆင်းပြီဆိုရင်ကျောင်းပွတ်ကြတယ်လေတော့ဘယ်ခွင်ရောက်လဲဘယ်တက်လဲရောက်လဲအဲ့လိုပွတ်ကြအဲ့တော့အကြောက်ဆုံးခွင်နေဆိုရင်ဒါအဲနာမည်အကြီးဆုံးဝင်တော့เนาะအဲခုနလိုဘူဇာကီဘောဆဲကိုပြီးရင်ကျောက်ကြီးရွှေကြီးကျောက်ကြီးပေါ့เนาะပြီးရင်ဘာလဲပေါ့ရှိသေးတယ်အဲ့တော့ကရင်မဲကြီးနေကရင်မဲအဲ့တော့အကြီးကြိတ်တာเนาะအဲ့တော့အဲ့တော့ကရင်မဲเนาะစိုးစိုးအောင်ပေါ့ဒီကျောင်းဟိုဟာစားပြီးတော့ဟိုဟာဝင်ရတဲ့အချိန်မှာလည်းဘုံမှာသူကမိုးတွင်းဆိုအရန်တိတာနော်မိုးတွင်းဆိုပို့ပြီးတော့ခက်ခဲတယ်အဲပြီးရင်အဲ့လိုကျွန်တော်ကြတော့စဝင်ရတာဟိုဟာဘောဆက်ကိုဘောဆက်ကိုစဝင်ရအဲတုံးမှပဲဗောနော်အဲဟိုတခြားတွင်ထက်ကျွန်တော်အရင်ကပိနေတော့မှဝင်တာဘုံမှာပိနေတော့လေးကြီးချက်တောင်းစိတ်အဲချက်တောင်းစိတ်အဲ့ဘက်ကစိုးတယ်ဆိုပြီးတော့ထင်နေရကျောင်းစင်ကလာဆိုတော့လေအဲအဲ့ဒါပြီးနောက်နေ့ဝင်ရတော့ကျတော့အဲခုနလိုဘောဆက်ကိုဝင်ရတဲ့အချိန်ဟာအဲ့ခါကျမှဟာဒီဘက်ကတော်တော်ချင်းနေဆိုးတာပဲဗောနလူလည်းမမြအောင်လေဘုံကရွာလည်းမရှိဘူးဗောနရွာလည်းမရှိဘူးလူလည်းမမြအောင်ပြီးရင်အဲ့လိုအဲတခြားလုံးသူကတချောင်းတိုးကြီးပဲနေเนาะကျွန်တော်ဟိုဟာအထိအဲနှစ်ချောက်ခုံနှစ်ချောက်ခုံဟိုဘက်ဟိုဟာတန်လွင်ကန်းကြီးအထိအဲ့ဘက်အထိကတချောင်းတိုးကြီးဂျားထဲမှာဖြတ်တွက်သွားဆိုလို့ဒါထိထဆောတာအော်ဟိုဟာလွယ်မှုဆုံးမှုလွယ်မှုဆုံးမှုရှိမယ်ပြီးရင်ဟိုဘက်ကဟိုဟာအဲအဲမုံဆောင်းမူရဲ့အဲဒီဘက်ကလည်းမော်လောမော်လောအဲမော်လောရှိမြဲအဲ့နှစ်ကြောင်းမဲ့ခွဲွားရှိရဲ့ဘောဇက်ကိုဂွင်တယ်မှာကြတော့ကျန်တဲ့ဟာကခုနစလိုက်ပြီးတော့အဲ့ဒါ6ဆီကနေတက်သွားပြီဆိုတော့တန်လင်ကန်းကြီးတီးကတချောင်းတိုးကြီးပေါ့နော်အဲ့တုန်းကကျွန်တော်တို့စီမှာအဲ့လိုလားတွေပါတယ်တဲရတာရှိရဲ့လားတက်နေလေအဘိုးတို့တော့အဲ့လိုမျိုးရှိဘိုးကလားတော့မကြုံခဲ့ဘူးလားတော့မကြုံခဲ့ဘူးကဝင်ဆောင်နေပဲကြုံခဲ့အဲ့ဝင်ဆောင်နေဝင်ဆောင်နေအကြောင်းလေးနည်းနည်းပြောပြပြီးကျွန်တော်ဝင်ဆောင်အဲ့တုန်းကကိုတို့ဆိုလို့ရှိရင်ဟိုဘောအဲ300ကျော်ဟောအဲ့လောက်တော့ဝင်ဆောင်300ကျော်300နဲ့30နဲ့တူတယ်အဲ့တော့ဟောရဘူးတယ်ဟောတင်းင်းနေဟုတ်လားတင်းင်းနေတော့မတ်မတ်တမလုံးဟောတင်းင်းနေကိုရောက်30ပေါ့ဟောရောက်30အဲ့တော့ဆိုတော့9ရင်းရဲ့2ဘူဟာရဲ့ဟောပြီးတော့တမတ်တမရဲ့ပေါ့နော်အကုန်လုံးရှည်တန်းတက်ကြတော့အဲ့ဒါအကုန်လုံးပေးတာပေါ့ဟောပြီးတော့ဒီထောင်ကနေပြီးတော့နှစ်ကြီးသမားတွေပေါ့ဟုတ်တယ်နှစ်ကြီးသမားတွေကိုသူကဒီဝတ်ဆောင်အပြာနဲ့ပဲဟုတ်အဲဝတ်ဆောင်အပြာနဲ့ပဲသူတို့ဝင်ဆောင်ဆုံးပြီးတော့သူတို့အတွက်ရိတ်ခါလဲပြီးတယ်ပေါ့နော်ဟုတ်ပြီးတယ်ပြီးတော့သူတို့ကိုအဲဘာတွေခိုင်းရလဲဆိုတော့ကိုတို့ကဟိုဘုံနီးတွေတို့ဟုတ်ရိတ်ခါတွေတို့ကိုတို့မနိုင်တဲ့ပစ္စည်းတွေပေါ့အဓိကဟုတ်မနိုင်တဲ့ပစ္စည်းတွေဝိုင်းပြီးတော့တယ်ခိုင်းရတာပေါ့နော်ဟုတ်အဲတယ်ခိုင်းပြီးတော့အဲ့လိုမျိုးဟိုဖြစ်ဖူးတယ်အဲဝင်ဆောင်နေတဲ့ကိုကြုံမှုတယ်ဝင်ဆောင်နေတဲ့ကြုံမှုတာအမျိုးမျိုးပေါ့နော်ဝင်ဆောင်အများကြီးလဲတကယ်ဟိုတက်တူးထိုးတာကျွမ်းတဲ့ဝင်ဆောင်မျိုးတွေပေါ့နော်အဲလက်မှုပညာကျွမ်းတဲ့ဖွဲ့တွေဟိုလက်မှုပညာသူတို့မျိုးစုံပေါ့နော်သူတို့ရဲ့ထောင်ထဲမှာတွေ့ကြုံတဲ့အတွေ့အကြုံတွေပြည့်ရှင်သူတို့ကဒီနှစ်ကြီးသမားတွေပေါ့နော်ဒီလိုစင်းပြေပြေကိုလိုက်မယ်ဆိုလို့ရှိရင်သူတို့ short ရဲ့ short ရဲ့ဟုတ်တယ် short ရဲ့ပြီးမယ်ဆိုရင်မလုံးနဲ့ပေါ့နော်အဲ့တော့ဦးတန်းရှိခဲ့ပေါ့နော်ဒါကြီးကဆိုစစ်စိုးကလက်ထက်ပဲဟုတ်ဒါပေမဲ့ तू ကဟိုနားဖောက်ပေါ့နိုင်တော်ကြီးကျန်တိုင်းနေဖွင့်ဖွေးကောင်စီဆိုပြီးတော့မှ तू ကဒါအစိုးရစစ်ဖက်ကောနယ်ဖက်ကောပေါင်းပြီးကင်ထတာပေါ့အခုလိုပုံစံမျိုးပေါ့နော်မင်းအောင်နိုင်လုံနေလို့ပုံစံမျိုးပဲအဲ့မှာကိုရီထင်ခဲ့တာဘာလဲဆိုတော့ဒါ right လို့ထင်ခဲ့ဟုတ်ဒါမှန်တရားကြီးပဲဒါကဒီထောင်ကျနေကောင်နေရမှန်ရငါတို့စစ်တပ်ကခိုင်းနေတာ light လို့ရမယ်ဆိုတော့ပုံစံမျိုးမြင်ခဲ့တာပေါ့နော်မြင်ခဲ့တဲ့ခါကျဒီကောင်နေကိုဘာလို့ကိုရီးယားပေါ့ပေါ့လေးပဲလွယ်တော့တယ်ကျော်ဝေးကိုသူတို့ကိုလေးပင်မှန်သမျှလေးပင်မှန်သမျှတည်ခိုင်းပြောရှင်ဒီဟိုဘောဆက်လက်သမားဆိုလို့ရှိရင်ဟုတ်ဆက်လက်သမားရဲ့နောက်မှာဝန်ဆောင်တယောက်ဆက်လက်ကြည်ထမ်းဖို့ကြည်ထမ်းဖို့ဟုတ်ထမ်းဖို့ပေါ့နော်အဲ့လိုမျိုး60သမားဆိုရင်60ပေါ့နော်ဒီလိုမျိုးအဲ့နောက်ကနေပြီးဟိုဘာဖြစ်တာဒ
ဒါပေမဲ့ပြန်ပြီးတော့စဉ်းစားကြည့်တဲ့ခါကျတော့တကယ်တကယ်ပြီးတဲ့ချိန်မှာပေါ့နော်ဟုတ်ပြန်ပြီးစဉ်းစားကြည့်တဲ့ခါကျတော့ဒါနိုင်ငံတကာမှာမရှိဘူးမရှိဘူးမရှိဘူးထောင်သားကသူကထောင်တွင်းမှာပဲသူကသူ့ရဲ့အပြစ်ကိုဆွေးကြောရမှာအပြစ်ကိုခံရမှာဟုတ်တယ်အဲ့တော့ဘာဖြစ်လို့ဒီစစ်တိုက်တဲ့စစ်မြေပြင်ကိုဟုတ်တယ်လွတ်ရလဲဆိုတဲ့ဟာပေါ့နော်အဲ့တော့အဲ့မှာဖြစ်စဉ်တစ်ခုဖြစ်သွားတယ်ဖြစ်သွားဆိုတော့ဒီတော်စင်အောင်ချိုးဆိုတာဟုတ်အဲကိုတို့တက်ကဟိုပါဘောတက်ခွေ၄ရဟုတ်အဲ့တော့ကျတော့ तू ကဒီကြံပြုတ်ဖွဲ့စည်းပုံမပေါ်သေးဘူးမပေါ်သေးတဲ့အခါကျတော့ तू ကဟိုပါဘောဒီနှစ်ကြောင်း၄ခွဲဟုတ်၄ခွဲပဲ तू ကအဲ့လိုမျိုးတွားတာပေါ့တွားကောင်တက်ခွေ၄ကအဲ့တော်စင်အောင်ချိုးဆိုတာကဒီကောင်လေးကတော်တယ်တော်တယ်ဒီဟိုအဲကွန်နေပါပြင်တတ်တယ်ရေခဲတိုက်ပါပြင်တတ်တယ်ဆိုင်ကယ်တွေပါပြင်တတ်တယ်ဒီကောင်လေးကဟိုအဲ့လိုမျိုးဒီဆမ်ဘူပိုင်းဆိုင်ရနည်းနည်းကျွမ်းကျင်ကောင်းလေးပေါ့နော်အဲ तू ကတစ်ထဲရောက်လာပြီးတော့ကိုရိုတက်ကိုရောက်လာပြီးတိတ်မကြဘူး6လ9လဝင်းကျင်လောက်မှာပဲဒီကောင်ရှေ့တန်းလိုက်လာပေါ့ရှေ့တန်းလိုက်လာတဲ့အခါမှာဒီကောင်ကိုအဲ့လိုပဲပေါ့ဒီကောင်ဆက်သွယ်ရေးဆက်ကိုဒီကောင်ကိုပေးထတာပေါ့နည်းနည်းဟိုတင်းနေပေါ့နော်တင်းနေပေးထားပေးထားတဲ့အချိန်မှာဒီကောင်လေးဆက်သွယ်ရေးဆက်တို့ပါကိုကျန်တဲ့ဂျန်နရေတာတို့ပါကိုပါတာ哦ပါတဲ့အခါကျတော့ဝိုင်းထမ်းဖို့ဆိုပြီးတော့မှဟုတ်ဒီကောင်နဲ့အတူတူအဲ့လိုမျိုးဝင်ဆောင်တယောက်ပေါ့နော်ထောင်သားတယောက်ပေါ့ထောင်သားတယောက်ကိုဒီကောင်အနီးကပေးထားပေးတဲ့အချိန်မှာသူတို့နှစ်ယောက်ကအရန်ဟိုဖြစ်သွားတာပေါ့နော်ဘယ်လိုပြောရမလဲဆိုအရန်ရင်းနှီးသွားတာပေါ့ဟုတ်ရင်းနှီးသွားတယောက်နဲ့တယောက်ခံစားချက်တွေနားလဲသွားတယ်ဟုတ်နားလဲသွားတဲ့အချိန်မှာကိုတို့ဒီဘုံနေတဲ့စခန်းကိုလည်းရောက်လျောက်ကိုဘုံနေတဲ့စခန်းဆိုတာလည်းအစ်စ်ပေါ့နော်အစ်စ်ဆိုတော့အောက်မှာသွားနာညီရေးပြောတဲ့လူမတွေ့ရဘူးဘာညာဆိုတဲ့ဟာပေါ့သူကအဲ့ဒီမှာကရွာရဲလို့သူကအတိအကျခွင့်ပြုတာမရှိဘူးနိုမန်လန်ဟုတ်တယ်လူမနီယာနေမည်ဖြစ်တတ်မှတ်ထားတော့တတ်မှတ်ထားတဲ့ခါကျတော့အဲအဲ့ဒီမှာရွာဘုံတွေကိုကလိုက်ပြီးတော့မှဟိုဖြစ်ရတာပေါ့ဟိုဟိုခြေတန်းဝင်ရတာဒီဒီနေရာမှာရွာဘုံရှိရဆိုရင်အဲ့ဒီရွာဘုံရဲ့ဘေးကတောင်ကုန်းမှာတွားပြီးတော့မှဒီစစ်တပ်စခန်းတွားပြီးတော့မှစခန်းတစ်ဆပြီးတိဆောက်ရတာပေါ့တိဆောက်ချိန်မှာဒီမှာစခန်းတစ်ဒီကိုရိုတက်တွေရောက်လာဆိုတဲ့အချိန်မှာအောက်ကရွာပြေးရတော့ဗောနော်အဲ့လိုမျိုးတွေကြုံခဲ့ရတော့ကျွန်တော်ရှိမှသူတို့ဒီတော်စင်အောင်ချိုနဲ့ဒီဝင်ဆောင်နဲ့အဲထောင်သားနဲ့အရန်ရင်းနှီးသွားတဲ့ချိန်မှာသူတို့ချင်းတွေကအဲ့လိုမျိုးညာဘက်ဆိုတဲ့အတူတူအိတ်တာဗောညာစခန်းချရင်အတူတူအိတ်ပါညာဆိုတော့သူတို့ချင်းစကားတွေကဘယ်လောက်ထိရင်းနှီးနှီးတွေပြောပြသွားလဲခံစားချက်တွေဘယ်လောက်နားလဲဟောလဲဆိုတော့ဒီကောင်နောက်ဆုံးကြတော့အဲ့ဒီချက်သွေးဆက်တီကောပြီးရင်တနတ်တလက်ကောယူပြီးတော့မှအဲ့ထောင်သားနဲ့အတူတူအဲ့ဘုံနေတဲ့ရပဲပြေးသွားတာဗောနော်ပြေးသွားတာအဲဒီတော့ကတော့အဲကိုရီးယား2006ကိုဟုတ်2006နှစ်ကုန်ကနီးလောက်ပေါ့နော်2006 17လပိုင်း17လပိုင်းလောက်မှာအဲ့ဖြစ်စဉ်ဖြစ်တယ်အဲလာတော့အတိအကျဟိုရက်တော့အတိအကျမမှတ်မိတော့အဲ17လပိုင်း17လပိုင်းလောက်မှာဖြစ်တဲ့အချိန်မှာကိုရီးယားကထိန်တာပေါ့နော်ဒီကောင်ကတကယ်ဟုတ်ကိုတစ္ဆပေါ့ပေါ့နော်တစ္ဆပေါ့ပေါ့ဒီကောင်ဒီလိုမျိုးမလုံးသိဘူးပေါ့နော်ဟိုဟာဖြစ်တယ်အဲနောက်ပိုင်းပြန်စဉ်းစားလဲကျွန်တော်တို့အထက်တရားကောင်တွေထိန်တယ်အထက်တရားကောင်တွေပြောသလိုပေါ့နော်အဲအဲ့ဒီဝါရမိုင်းနေရရှိနေခါကြတော့အာဒီကောင်အဲ့လိုမျိုးမလုံသိဘူးပေါ့နော်အဲ့ချိန်မှာကိုရီးယားဟိုဘယ်လိုပြောရလဲစစ်ဘိုဖြစ်တဲ့တက်တန်းကနှစ်နှစ်ဟုတ်ပတ်လည်လောက်ပဲရှိတယ်နှစ်နှစ်လောက်ဆိုအဲ့တုန်းကဒူးရကံဘိုးတွေရှီတန်းထွက်ရသေးတယ်ညီလေးဟုတ်ဟုတ်ဒူးရကံဘိုးတွေတို့လေအဲ့လိုဘိုးလေးတွေကရှီတန်းထွက်ရသေးတယ်အဲ့မှာဟိုပါဘို့ဒီသူတို့ပြောတဲ့ဇာတ်ကြီးပေါ့နော်သူပြောတဲ့ဇာတ်ကြီးကသူတို့ရဲ့အတွေ့အကြုံတွေကသူတို့ကသူတို့စစ်တက်ကရင်ကိုရီးအသက်လောက်ရှိနေကိုရီးအသက်မကတဲ့လူတွေလည်းပါတာပေါ့နော်ဟုတ်တယ်အပြီးရင်သူတို့အသက်တကယ်မြေပြင်ကသူတို့လက်ရှိအသက်အရွယ်တွေကကိုရီးအဖေအသက်လောက်ရှိဟုတ်အဲ့တော့သူတို့တကယ်ဆရာကြီးလို့သာဆိုပြီးတော့ကိုကအမိန်ပေးပြီးခိုင်းနေတာဒါပေမဲ့သူတို့မှအတွေ့အကြုံတွေကအများကြီးရှိအောင်ဟုတ်တယ်ပုံများဟုတ်ရှိရခါကျတော့သူတို့ကပြောပြတယ်အဲကိုရီးနှစ်ပွင့်ကိုရောင်းလဲလဲကားလာကိုဘိုးကြီးကြီးနေအဲကောင်ဟိုရောက်သွားတဲ့အချိန်မှာအသက်ခံအောင်အသက်ခံအောင်အသက်တာတော့မှရိုးရိုးမဟုတ်ဘူးပေါ့တဲ့ကဒီကောင်ကိုလို့ဟိုတစ်ပေမှာဇောက်ရိုးဆွဲပြီးတော့မှတည်းရ11ဝကြောနဲ့လှီးပြီးတော့ဒါဒီငပွေးတွေကငပွေးလို့ခေါ်လာငပွေးလို့ခေါ်တော့ဘာလို့မှညာလုံးမှဆိုပြီးတော့ပြောခဲ့တဲ့ဟာကြီးပေါ့နော်အဲ့လိုမျိုးကြီးအထီလဲဒါယုံခဲ့ဘူးတာပေါ့ဟုတ်ဩဒီကောင်တော့ဒီလိုဖြစ်သွားတော့ပြီပေါ့နော်ဟုတ်အဲ့လိုယုံခဲ့ဘူးတဲ့ဟာကြီးအဲ့ဒါကြီးလဲကြုံခဲ့ရတာပေါ့ဟုတ်အဲ့ဒီဒါဘယ်လိုပြောအရာရှိတဲ့နုတဲ့ခါတော့ပေါ့နော်နုလေတော့ပေါ့နော်အဲ့လိုမျိုးကြီးအမှတ်တရကြီးကြုံခဲ့ရတယ်ဟုတ်ဒါပေမဲ့ဘုံအခုပြောလို့ဒါအဲ့ချိန်တော့ဘုံကဒါရာရှိတဲ့နုလို့ဒီလိုမျိုးတွေးဖြစ်တာပေါ့နော်ဒါပေမဲ့ဘုံဘုံကိုပြောပြတဲ့ဘိုးလေးတွေဆရာကြီးတွေဆိုတာတွေးကြုံမနေဘူးလေနော်မနေဘူးပြီးရင်သူတို့ရဲ့စစ်တပ်ကလည်းမနေဘူးအဲ့တော့အဲ့လိုလူတွေမှာတော့မှအဲ့လိုဝါရမ်ပိုင်းဖြစ်အောင်ရိုက်ထားနိုင်တယ်ဆိုတော့
อ่าอนาชินเยวาระมาเนี่ยจ้าวเสียกองเนี่ยวะเนาะจ้าวเสียกองเนี่ยตรุฤทธิ์ส่วนดาตะเกอะแต่อยู่เลยยาบีบ่เนาะเออตะเกแล้วตุ้ยขอมั้ยส่วนอ้ายจองแทบปูบีตุ้ยขอหน่ายยามั้ยอยู่ฤทธิ์มาเออคุณน่ะโหลบ่ห่มมันหน่ายฤทธิ์ไปผิดเนี่ยวะเนาะอะแล้วตลอดจ้าวผู้กองเลยวะเนาะเปี่ยวดีวินซองเนี่ยปะตะลงเลยอะโหโหเปี่ยวอ่ะแม่นเลยวะเนาะจ้าวคุณมาตุ้ยเมียวะเนาะว่าไปแล้วซะเออ ตู้เยอะเปตู้เยดีตู้เยลงเกเรเป็ดหมู่ตรุอแท้ๆมาเว้ยปี้เสร็จพี่แล้วตรุซี้จั่วมาเลยสุดแล้วฉินนี่เมียวไม่หุบเพ้นเนี่ยคุณน่ะโหลสิดแต่แท้มาตะด้องตะเนียเปลี่ยนพี่แล้วต้องชะได้ปုံสันမျိုးอ่ะถ้าผิดกูไม่ผิดตินเนี่ยหาวะเนาะเอออะจรเราอุนี่เนี่ยก็เปลี่ยนตุ้ยจิ๊อจ้องท่องท่องง้าสัวเนี่ยจ้องเยอะอเมียอ่ะเปียตะคายจ้ะไอ้ไอ้หาดิละป่ะวารมัยนี่บ่เนาะหลุโซหลุไม้เออไอ้หลุမျိုးบ่เนาะไม่ก้อง
ဲမဝင်မရဲပေါ့နော်ပြီးတော့ဟိုသူတို့မြင်ကိုမကောင်းတဲ့မြင်မြင်နေရပေါ့ကအဲ့အကုန်လုံးကအကုန်လုံးကအဲ့လိုမြင်နေရပြီးရင်မယုံတင်တာဖြစ်တာပေါ့နော်ဟာဒီကောင်တွေကဟိုဟာအပြစ်လောက်ထားတဲ့ကောင်တွေပေါ့နော်တကယ်တမ်းအပြစ်လောက်တဲ့ကောင်ကအပြစ်လောက်ထားတဲ့ကောင်ပြန်ပြောနေတာအပြစ်မရှိတဲ့ကောင်ပြန်ပြောနေတာဘာဖြစ်လို့ဆိုတော့ထောင်ကြတိုင်းအပြစ်လောက်တာမဟုတ်ဘူးပေါ့ကအခုလက်တော့ကျွန်တော်တို့နိုင်ငံမှာဒါအချင်းကြနေရတဲ့သူတွေတော်တော်များများကပေါ့နော်မတရားဖန်စီပြီးတော့ချုံနောက်ခံနေရတဲ့သူတွေအများကြီးပါတယ်ဗောနော်အဲ့ဒါတွေကျွန်တော်နားမလည်ခဲ့ဘူးအဲ့တုန်းကဆိုရင်ကျွန်တော်ရဲ့အတွေ့အကြုံဝန်ဆောင်ရင်းဟာငါတို့ပြင်းတင်းနီမဆက်ဆံတင်းတဲ့လူတဲမှုတွေကွာဆိုအဲ့လိုပြောတာဖေအောင်မင်းတို့တနက်တည်းယူပြီးလစ်သွားလိမ့်မယ်ဘာညာအဲ့လိုပြောတာဗောနော်ကျွန်တော်အတွေ့အဲ့လိုဖြစ်ခဲ့တာဒါပေမဲ့ဆရာကြီးတယောက်ကျွန်တော်တို့ပြောပြဘူးတော့ဖြစ်စင်ဗောနော်အဲ့ဒါကြောင့်သူကခုနလိုပဲအဲ့ဝန်ဆောင်ထဲမှာသူကဘုံပြောလို့ဗောသူကကြွန့်ကျင်ရကြွန့်ကျင်ရအများကြီးပါလာတယ်လीနော်သူကသူကလည်းသူလက်မှုပညာကြွန့်ကျင်တဲ့တွေအချို့ဆိုဗပုထုတာဘုံကအဲဝန်ဆောင်တယောက်ဆိုရင်သူကဗပုထုပြရအဖြူအမှုတော့တည်ရင်မှုတော့အဲ့လိုအဲကျွန်တော်လှုပ်ရှားသွားတယ်ဆိုရင်ဒုတ်ကောက်တွေနဲ့သွားတာဟုတ်အဲဒုတ်ကောက်တွေနဲ့သွားအဲ့ဒုတ်ကောက်မှာလုံးဝငကားပုံနေချင်းသေးပုံနေအဲ့လိုမျိုးပုံစံအသေးစိတ်ရှိတဲ့ပစ္စည်းလေးနဲ့ရအောင်လှုပ်ပြီးတော့အဲဒါသူတို့လှုပ်ပေးတာမျိုးတွေရှိတယ်ပေါ့ကျွန်တော်တန်တော်ဖြစ်ရပေါ့နော်ဟာတော်တဲ့တောင်ထဲမှာဘာမှမပြည့်စုံဝင်နဲ့ဒီလိုလှုပ်နိုင်ရဟာဒီလူတွေကဟိုပေါ့နော်ထောင်သားတွေရောဟုတ်ရဲ့လားဒီကောင်တို့ကအမှန်တကယ်ထောင်သားဆိုရင်မကောင်းတဲ့လူလိုတွေးတာဘာမှမတက်တဲ့လူလိုတွေးရအသုံးကျတဲ့လူလိုတွေးရပေါ့ဒါပေမဲ့ကျောင်းအခုချိန်နဲ့ပြန်ထိုးကြည့်ပြန်ချိန်ထိုးကြည့်မယ်ဆိုရင်တကယ်တမ်းထောင်ထဲမှာအခုအကျဉ်းချနေရတဲ့သူတွေကမှတကယ်ပညာတတ်တွေတကယ်ကောင်းတဲ့လူတွေအကျဉ်းစာရတဲ့ကောင်းတဲ့လူတွေမတရားသဖြင့်ခံနေရတဲ့လူတွေအများကြီးရှိရဆိုတော့သိလာတာပေါ့နော်အဲအဲ့ဖြစ်စင်ပါလေသူကအဲ့လိုအဲ့တယောက်ကအဲ့လိုအယံဖော်ယူတာအဲဝင်ဆောင်ပါတော့အယံဖော်ယူတာပြီးရင်အယံဖင်ပေါ်တယ်အဲပြီးတော့အယံအလိုက်တိတယ်ပေါ့နော်ပြီးရင်မငြင်းမညုံနဲ့လုပ်ပြရပုံကတခုခုဆိုရင်လေအဲသူတို့ကိုအဲ့လိုမျိုးပေါ့နော်အဲကျောင်းစီမှာအဲ့လိုဟိုအိနာသွားတာဘာသာအစလေသူတို့နှစ်ယောက်တွဲလွှတ်တာမျိုးရှိရုံကအဲထောင်ထဲကအတိုင်းပုံစံမျိုးရပေါ့နော်နှစ်ယောက်တွဲလွှတ်တယ်ပြီးရင်အိနာတက်ရင်တကားဖွင့်ခိုင်းတယ်အဲအဲ့လိုမျိုးပေါ့နော်အဲပြီးရင်စားတာတောက်တာဆိုရင်ကြိုးချီထားတယ်အဲသူကသူခြေထောက်ကိုကြိုးချီလက်ကပဲစားပေါ့နော်အဲ့လိုပုံစံမျိုးတွေအဲသူတို့ထမ်းရတော့မယ်ဆိုတဲ့အချိန်ကျမှပစ္စည်းပေးပြီးတော့ထမ်းခိုင်းတယ်ကြိုးတန်းတန်းနဲ့ပေါ့နော်အဲပြီးရနဲ့ပြန်ပြီးတော့နားတဲ့နေရာရောက်ပြီဆိုရင်ကြိုးပြန်တော့အဲခါလေးကျွန်တော်ရိတ်ခါကိုတော်နဲ့မှာတိုင်းဝန်ဆောင်တွေထည့်ထားတာမျိုးတွေပေါ့နော်အဲ့လိုမျိုးပုံစံမျိုးတွေပါမြင်ရဗျာအဲ့တယောက်ကကြာအဲ့လိုပေါ့သူကအကုန်လုံးနဲ့တက်အောင်နေတယ်မရှိရှိတာနဲ့လည်းစားတတ်တာပေါ့ကအဲ့လိုမျိုးလူတယောက်တွေ့ဘူးလားပေါ့နော်တွေ့ဘူးတော့အဲသူကဒီလိုမျိုးလူတွေရှိလားဆိုပြီးကျွန်တော်မေးကြည့်အောင်အဲ့ဆရာကြီးမေးကြည့်အောင်မေးကြည့်ဆရာကြီးဆရာကြီးကပြောပြသူဖြစ်စစ်တခုရှိတယ်ပေါ့နော်အဲဒီသူတို့ရှေ့တန်းသွားတဲ့ချိန်မှာသူတို့အရင်ကကြုံရတာဟောပေါ့သူတို့ရှေ့တန်းသွားတဲ့ချိန်မှာအဲ့ဝန်ဆောင်တယောက်ကသူကအရန်ဒီစေရေးဆရာနဲ့ပတ်သက်အရန်တက်ကြွတယ်သူအဲ့လိုတနက်တွေပါပြစ်ဖူးခြင်းအဲပြစ်ခြင်းတယ်ပေါ့နော်ပြီးတော့အဲဒီအရမျိုးတွေပြောတဲ့ခါမှာသူကအဲ့လိုတားစိတ်ဝင်စားနဲ့နားထောင်တာပေါ့နော်နားထောင်ပြီးတော့သူကအဲနောက်ဆုံးတိုက်ပွဲတစ်ခုဖြစ်တဲ့အချိန်မှာသူကအဲ့ဘူကြီးရဲ့တနက်ကိုလုပြီးတော့ပြစ်ပေးတာလုတာမဟုတ်ဘူးကအဲ့ဘူကြီးကနှာခေါင်းထည့်ထိုးနေတဲ့အချိန်အဲသူကအဲ့တနက်ကိုယူပြီးတော့သူကတစ်ဖက်ရင်ဆိုင်နေရတဲ့အဖွဲကိုပြစ်တာပေါ့နော်ပြစ်ပြီးတော့သူကအဲ့လိုတွေပါကဲခဲ့တာကဲခဲ့တာနောက်ဆုံးအဲ့ဘူကြီးကိုဆွဲထုတ်တာလို့ဘာလို့ကအစသူကလုတ်ခဲ့တာအဲ့လိုမျိုးဆိုတော့အဲ့ပူရနောက်ဆုံးတိသွားတဲ့ချိန်မှာအဲ့ဝင်ဆောင်ကသူကထွက်ပြေးခွင့်ပေးတယ်ထွက်ပြေးခွင့်ပေးရဆိုတော့အဲ့လိုပေါ့ဟိုခုနလိုအရန်တင်းတင်းကြပ်ကြပ်လှုပ်ထားတဲ့အခြေအနေမျိုးကနေမှာသူကမသိမသာပါဘောနော်ပြီးရင်ငါဒီလိုလှုပ်ပြီးရင်မပြေးတော့ပါဘောနော်ပြီးရင်အဲ့လိုလမ်းစီတွေပါတွေပါပေးရပေးတော့ကြတော့အော်ဒီလိုမျိုးလည်းရှိတာပါလားပါဘောနော်အရှာကြီးပြပြတဲ့ချိန်မှာဘိုးကြီးအဲ့လိုပေါ့နော်ကျောင်းစီမှာလည်းအဲ့လိုကြုံခဲ့ဘူးလားရှိရပါဘောနော်ဝင်ဆောင်နေတဲ့မှာလည်းအခုနလိုထောင်ကြတယ်ဆိုပြီးတော့ကျွန်တော်မကောင်းတဲ့လူဆိုပြီးတော့သတ်မှတ်လို့မရဘူးပါဘောနော်တကယ်တမ်းပြောမယ်ဆိုရင်လူတက်ကိုတန်ဖိုးထားတဲ့သူတွေပြန်ကိုရှိမှာဒုက္ခရောက်နေတယ်ဆိုရင်ကုညီကျင်တဲ့လူတွေအများကြီးပါတယ်ဗောနော်အဲပြီးတော့ကြတော့ဒါချိုးတည်မှုတွေဆိုရင်ဟိုပြန်တဲ့အချိန်မှာလေဘုံကဝင်ဆောင်ပြန်ချင်းရမယ်ဆိုတဲ့အချိန်မှာမတိအောင်လှုပ်ပေးလိုက်တာမျိုးတွေဗောနော်ဟောအဲ့လိုဖြစ်စဉ်မျိုးတွေရှိတယ်ဆိုတော့ကျွန်တော်အဲ့ခါကျမှတန်အတော်ဖြစ်ရတာဗောနော်
အဲကြောင့်အဲကျွန်တော်တို့ရဲ့အမြင်တွေကိုပြောင်းလဲဖို့လိုတယ်ပေါ့နော်။အဲကျွန်တော်ကဒီဘက်ရောက်လာတဲ့အခါမှာသာကျွန်တော်တခါကြီးစဉ်းစားငါတို့ထွက်ပြေးသွားရင်ပေါ့နော်။စစ်တပ်ကနေထွက်ပြေးသွားရင်ငါတို့ထောင်ကြမယ်။မင်းထောင်ကြငါထောင်တော့ဘွားနဲ့မနေချင်ဘူး။အဲ့အဲ့တွေ့ရအမြဲတမ်းရှိတယ်။ဟုတ်တယ်။အဲဘာလို့လဲဆိုတော့ထောင်တော့ဆိုရင်မကောင်းဘူး။ဟုတ်တယ်။ထောင်တော့ဆိုရင်ဘယ်သူမှယုံကြည်မှာမဟုတ်ဘူး။ထောင်တော့ဆိုရင်ငါတို့အလုတ်ကင်လုတ်လို့မရဘူး။မခိုင်းဘူးပေါ့နော်။အလုတ်မခံဘူး။အဲ့လိုမျိုးအတွေ့တွေကအရန်ဆိုးမိုးခဲ့တာလေနော်ဟိုအဲ့ဒါတွေကတကယ်တမ်းပြောရင်ဒါဝါရမိုင်းနေပေါ့နော်ဝါရမိုင်းနေဆိုတော့အဲ့ဟာကြီးလဲကျွန်တော်ဖျောက်ဖျက်ဖျက်ဖို့လိုတယ်ကျွန်တော်ဒီဘက်ရောက်တဲ့ချိန်မှာကျွန်တော်တွေ့နေရတာပဲနိုင်ငံချင်းသားဟောင်းနေပေါ့နော်အရန်ကျွန်တော်လေးစားရတဲ့အဖွဲတွေရှိတယ်အရန်ကျွန်တော်ပြန်ပြီးတော့ဟိုဟိုလေးလေးစားစားဆက်ဆံရမယ့်အဖွဲတွေအပြန်လည်းလေးစားမှုရှိတဲ့အဖွဲတွေပေါ့နော်ပြီးတော့ကျတော့အဲဆံပြပုံကိုယ်တွေဒါမျိုးတွေအားစဒါထောင်ထဲမှာအဲမတရားချုပ်နှောင်ခံပြီးတော့ပြန်ထွက်လာတဲ့အခါကျွန်တော်နဲ့အလုပ်တွေအတူလုပ်ကြတဲ့အခါဩအခုနိုင်ငံစနစ်ကိုမှားနေတာပေါ့နော်ပြီးရင်ခုနလိုစစ်အာဏာရှင်ကဒီလိုမျိုးဖြစ်အောင်ပုံဖော်ထားတာဆိုတဲ့ဟာမျိုးပြန်သိရပါတော့နော်ဒါကတော့ဒါကျွန်တော်ဝန်ဆောင်တဲ့ပတ်သက်လို့ဟိုဟာဖြစ်တာပေါ့နော်